깔끔한 너를 보라 뽕은 프리미어야 3-in-1 땀소 콧똑 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 အထူးစီးပွားရေးဆောင်တဝဲဖူနန်ရွန်အဝေးပြေးလမ်းမကြီးနဲ့ပတ်သက်ပြီးထိုင်းနိုင်ငံကိုတွားရောက်ဆွေးနွေးခဲ့သူတွေရဲ့မီဒီယာတွေ့ဆုံပွဲကိုဩဂုတ်လ20ခုနှစ်နေ့ကရန်ကုန်မြို့ဂရင်းဟိလ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။အိန္ဒိယနိုင်ငံစီးပွားဖွံ့ဖြိုးရေးပူးပေါင်းအေဂျင်စီထိုင်းမြို့သားလူခွင့်ရေးကော်မရှင်ထိုင်းနိုင်ငံတရားမျှတရေးအဖွဲ့အစည်းနဲ့မြန်မာဒေသခံရွာရှိရ
ချက်ထိုင်းနိုင်ငံဘက်ကိုတင်ပြခဲ့ပါတယ်138ကီလိုမီတာရှည်လျားတဲ့ဒီနှစ်လမ်းသွားစီမံကိန်းလမ်းတစ်လျှောက်မှာရွာဆက်နေရွာတည်ရှိပြီးတက်မတော်နဲ့ကရင်အမျိုးသားအစည်းအရုံး KNU တို့အပြစ်ခံရက်စဲထားတဲ့ဒေသဖြစ်တယ်လို့ဒီစီမံကိန်းမှာမြမဒေသခံတွေဘက်ကထိခိုက်နစ်နာမှုတွေရှိတယ်လို့ဆိုပါတယ်။တောင်းဆိုချက်တော်များများသည့်အခုလုံးဘောနမြမဆွေးရောထင်းသွင်းတာလက်ဆိုင်တာတွေကတော့ပြဿနာကိုအရင်ရှင်းပါဆိုတဲ့ဟာဒီပြဿနာရှင်းဖို့ပြောတဲ့ဟာဒီလည်းဟိုမြန်မာဆိုရနဲ့အများကြီးသက်ဆိုင်တယ်ရော်ကြီးကိစ္စဆိုရင်လည်းဒီရော်ကြီးတွက်ချက်တဲ့ဟာမျိုးတွေပြီးမြန်မာဆိုရရဲ့ဒီလုံနိုင်တဲ့ဒီ legal framework အထဲမှာပဲရှိတယ်ပေါ့နော်နောက်တသောပါကြီးထိခိုက်မှုစိတ်တန်းလို့ပါဟိုတော့လုတဲ့နေရာမှာဒေသကလူတွေရဲ့ဟိုအသံကိုသိချနားထောင်မှာဒါတွေအကုန်လုံးဒီမြန်မာဆိုရဒီသောပါကြီးဆိုရင်လည်းခုန moral out မှာရှိတဲ့ဒီ ECD ကလုတ်ရမယ့်ဟာပဲပေါ့နော်ဒီဟာတွေကိုအဲ့တော့အတော်များများဒီဆိုရကမြန်မာဆိုရကလည်းလုတ်ဖို့လိုအပ်တဲ့ဟာမျိုးပေါ့နော်ပြီးရင်ခုနတချို့အချက်လေးတွေကကြတော့ तू ကမြန်မာဆိုရဆိုရင် तू ကတော်တော်များသိထားပြီးသားဟာတယ်ဒီဟာကိုထိုင်းကားတော့ तू ကမသိဘူးအဲ့တော့ကျွန်တော်ထိုင်းဥသာပြောတော့ तू မသိတဲ့ဟာကို तू ပြောရကြတာပေါ့မြန်မာဆိုရကတော့ခုနမီဒီယာမှာဖြစ်တဲ့အချိန်တွေကို तू တော့သိထားပြီးသားပဲဒါပေမဲ့ခုန political decision ကို तू ကစဉ်းစားရတာလीเนาะဟိုစီပွားရေးကတိုးတက်မှုကိုဟိုယူမလားခုနစီမံကိန်းကိုအဲ့လိုနောက်နေနေတဲ့ဟာကိုခုနသဘောပေါက်အောင်ကျင်းရေးတို့ဒီဟာတွေနဲ့အချိန်ကိုခံမလားဒါ तू ရဲ့ political decision ပေါ့เนาะအဲ့တော့ဟိုသူတို့ဘယ်လိုဆုံးဖြတ်မလဲဆိုတဲ့ဟာပေါ့ပဲအများကြီးမူတည်တယ်ပေါ့เนาะဒေသခံပြည်သူတွေအနေနဲ့လာမယ့်ဩဂုတ်လ29ရက်နေ့လူလူတွေ့ဆုံပွဲမှာနှလန်းသွားအစ်မြင့်စီမံကိန်းနဲ့ပတ်သက်ပြီးမြမအစိုးရနဲ့တွေ့ဆုံသွားဖို့ရှိတယ်လို့သိရပါတယ်ကောင်းမှုနဲ့စီမံကိန်းတစ်ခုဖြစ်ဖို့နဲ့ဒီနိုင်ငံရဲ့နိုင်ငံလူနိုင်ငံလားနဲ့ပြည်သူလူထုအတွက်ပေါင်းချုပ်ဖြစ်မဲ့စီမံကိန်းတစ်ခုဖြစ်လို့ရှိရင်ရင်းနှီးမြှုပ်နှံတဲ့သူဘက်ကရောပေါ့နော်တာဝန်ယူတဲ့အစိုးရဘက်ကရောပါဖွင့်လင်းမြင်လာတဲ့တည်င်းချက်လက်တွေကိုပြည်သူလူထုကိုချပြဖို့လိုတယ်ဆုံးဖြတ်ချက်ချတဲ့နေရာမှာလည်းပဲဌာနတိုင်းရင်းသားတွေရဲ့ဆုံးဖြတ်ချက်ချတဲ့အရာကိုဒါတွေကိုတိုးတက်လက်ခံပေးဖို့လိုတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအကြံပြုချက်အနေနဲ့ကျတော့ဒီပြဿနာကိုဖြေရှင်းဖို့အတွက်ပေါ့နော်ကျွန်တော်တို့ကဒီအစိုးရနဲ့သက်ဆိုင်တဲ့အဖွဲ့ပြီးတော့ရှိပါရေးလုပ်ငန်းရှင်တွေနဲ့သက်ဆိုင်တဲ့အဖွဲ့နဲ့ဟိုဒေသခံပြည်သူလူထုတွေပေါင်းနဲ့အဖွဲ့ဆိုပြီးတော့အဲ့လိုဖွဲ့ဟို၃ဦးအဖွဲ့လေးပေါ့ဒါလိုဖွဲ့ဖို့လိုတယ်ဒါမှဒီပြဿနာပေါ်မှာသူဖြစ်လာတဲ့ပြဿနာပေါ်မှာဘယ်လိုဖြေရှင်းမလဲဆိုတော့နီလန်းနဲ့အဖြေကိုကျွန်တော်တို့ရှာလို့ရမယ်ဆိုတော့အဲ့ဒီချက်ကိုကျွန်တော်တို့အကြံပြုပေးထားတာဖြစ်တယ်